င်္ဂလာပါDesign with Design Channel လေးကနေပြီးတော့မှကြိုဆိုပါရစေဒီ channel လေးမှာဆိုလို့ရှိရင်ပုံမှန်ပေါ့နော်ဒီ UI UX နဲ့ပတ်သက်တဲ့စိတ်ဝင်စားစရာကောင်းတဲ့ topic လေးတွေကိုတင်သားပေးမှာဖြစ်တဲ့အတွက်ကြောင့်မို့လို့ subscribe လေးလုပ်ထားပေးဖို့ပြောချင်ပါတယ်ဒါဆိုရင်ဒီနေ့ပြောမယ့် topic လေးကတော့ဒီ UI UX design လောကထဲဝင်ခြင်းနဲ့ပေါ့နော်အဲ့တော့ကိုက learning လဲလုပ်ပြီးပြီအဲ့တော့လုပ်ငန်းခွင်ဝင်ဖို့လဲအဆင်သင့်ဖြစ်နေပြီဆိုလို့ရှိရင်စပြီးတော့ကိုလုံးဝင်မဲ့အချိန်မှာဒီ corporate မှာပဲလုပ်ရမလားလုပ်တင်လားပေါ့နော်ဒါမှမဟုတ်လို့ရှိရင်လဲ startup တွေမှာလုပ်တင်လားဆိုရဲအကြောင်းအရာလေးနဲ့ပတ်သက်ပြီးတော့ပြပြပေးသွားမှာဖြစ်ပါတယ်ဒီကြောင်းနဲ့ပတ်သက်ပြီးတော့အပိုင်းလေးတွေ၅ပိုင်းခွဲပြီးတော့ပြောသွားမှာဖြစ်ပါတယ်ပထမဦးဆုံးအနေနဲ့က corporate နဲ့ agency ဆိုတာမြန်မာနိုင်ငံမှာဆိုလို့ရှိရင်ဘာကွာလဲပေါ့နော်နောက်တစ်ချက်အနေနဲ့ကြတော့ corporate ရဲ့အားသာချက်အားနည်းချက်တွေရှိမယ်agency ရဲ့အားသာချက်အားနည်းချက်တွေရှိမယ်ပေါ့နော်အဲ့တော့ဒါတွေကိုရှင်းကြည့်ပြီးရဲ့နောက်မှာဘယ်အပိုင်းကိုကိုကရွေးချယ်တင်လဲပေါ့နော်ပြီးလို့ရှိရင်တော့တစ်ခါလေကြာရင်မှားပြီးတော့မှလုံးမိတတ်တဲ့အမှားလေးတွေကိုပြောသွားမှာဖြစ်ပါတယ်ပထမဆုံးချက်ဖြစ်တဲ့ဒီ corporate နဲ့ agency ဘာကွာလဲပေါ့နော်အဲ့ပိုင်းနဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုရင်ပထမဆုံးဒီ corporate လို့ပြောလိုက်တာ ਨੇ ဘာလဲဆိုတော့သူကဒီလိုမျိုး company အကြီးတွေပေါ့နော် company အကြီးတွေ structure တော်တော်ကြကြနနချထားပြီးသားဖြစ်တဲ့ company အကြီးတွေပေါ့ဘာတွေပါမလဲဆိုရင် band တွေပါမယ် telecom တွေပါမယ်တခြား company IT company ဆိုရင်လည်း site ကြီးတဲ့ company တွေပါမယ်ပေါ့နော်နောက် agency လို့ပြောမယ်ဆိုလို့ရှိရင်ကြာဘာတွေပါမလဲဆိုလို့ရှိရင် software service တွေပေးနေ company တွေတခြား company တွေအတွက်ကိုမှ software ရေးပေးနေတဲ့ company တွေဒါတွေကို agency လို့ခေါ်တယ်ပေါ့နော် agency တွေမှာများသောအားဖြင့်လူငယ်တွေများတတ်တယ်pace ကလည်းအရင်မြန်တတ်တယ်ပေါ့နော် corporate တွေမှာကျတော့သူတို့ရဲ့ subject matter expert တွေများတယ်ပေါ့နော် subject matter expert ဆိုတာကြာ business side မှာသူတို့ကျွမ်းကျင်တဲ့အပိုင်းကိုကြကြနနကင်နိုင်တဲ့လူတွေများတဲ့အတွက်ကြောင့်မို့လို့ corporate မှာကကြတော့နည်းနည်းလေးပို့ပြီးတော့မှလူကြီးတွေများတတ်တယ်ပေါ့နော်ဒီဟာကမြန်မာနိုင်ငံမှာရှိတဲ့ corporate နဲ့ agency တွေရဲ့ကွာခြားချက်ပေါ့နော်ဒါဆိုရင် corporate တွေကဘာအားသာချက်ရှိလဲပေါ့နော်ဘာအားသာချက်အားနည်းချက်တွေရှိလဲဆိုရင်အရင်ဆုံး corporate ဆိုတာကသူကငကိုတွေကမှတည်တခြားကြကြနနstructure ချထားပြီးဖြစ်တဲ့အတွက်ကြောင့်မို့လို့သူ့မှာလုပ်ရတဲ့လုပ်ငန်းစဉ်အဆင့်ကသူ့ဟာနဲ့သူ structure ချပြီးသားပေါ့နော်ဥပမာဘယ် document ထွက်ပြီးတဲ့အချိန်မှာဘာလုပ်ရမလဲပေါ့နော် requirement ပြတ်ပြီးတော့မှ design စဆွဲမယ်ဒါမျိုးတွေရှိရပေါ့နော်သူတို့မှာ SOP ဆိုတာကတော့ standard operation procedure ပေါ့နော်အဲ့တော့ဒါမျိုးတွေကအဆင့်သူတို့မှာသတ်မှတ်ပြီးသားရှိပြီးသားပေါ့နော်ကိုကဘာပြီးရင်ဘာလာမယ်ဆိုတာကလည်းပို့ပြီးတော့မှမြင်သာတယ်ပေါ့နော်ဒါပေမဲ့သူ့မှာတခုရှိတာကသွားတဲ့နှုံကနည်းနည်းလေး agency ထက်စာရင်နည်းနည်းနှေးရပေါ့နော်ဘာလို့လဲဆိုတော့ဒါပြီးမှဒါလုပ်မယ်ဆိုရယ်အဆင့်အတိုင်းသွားတာဖြစ်တဲ့ကြောင့်မို့လို့သူကနည်းနည်းနှေးတတ်တယ်ပေါ့နော်သူဒါမှဒါလုပ်မယ်ဆိုရယ်အတိုင်းသွားရဲဆိုလို့ပုံမှန် software development cycle life cycle model ဒီ model တွေကဒီ waterfall လို့ပဲသွားတယ်လို့ပါအဲ့လိုတော့မဟုတ်ဘူးတစ်ခုပြီးတစ်ခုတေချာလောက်သွားတဲ့ပုံစံမျိုးပေါ့နော် timeline တွေခြားထားပြီးသားသူ quarter လိုက်ပဲ project တွေလာမယ်ဆိုတာပြောထားပြီးသားတွေများတဲ့အတွက်ကြောင့်မို့လို့ကိုဘာလုပ်ရမယ်ဆိုတာမျိုးတွေကလည်းများသောအားဖြင့်သိထားပြီးသားကြိုသိရတတ်တယ်ပေါ့နော်ဘာလုပ်ရမလဲဆိုတာမျိုးတွေကဒါမဲ့သူ့မှာရှိတဲ့အားနည်းချက်တွေကကြာ design decision တွေကိုဆုံးဖြတ်တဲ့အချိန်မှာကိုကဒီဟာကို propose လုပ်လိုက်တယ်ဒီ design နဲ့ဆိုပြီးတော့ပြောလိုက်ပေမဲ့ဒါ confirm ဒီ design တစ်ခု confirm သွားဖို့ကအစင်းဖြတ်ရတာမျိုးရှိတတ်တယ်ပေါ့နော်အဲ့တော့ဒါမျိုးတွေကအချိန်ကြာနိုင်တယ်ပြီးလို့ရှိရင် UX ကိုဘယ်လောက်ထိ invest လုပ်ရလဲဆိုတာမျိုးတွေသူတို့အရင်adapt မလုပ်နိုင်သေးတာမျိုးတွေရှိတတ်တယ်ပေါ့နော်နောက်တစ်ခုအနေနဲ့ကကြတော့ဒီ corporate တွေမှာကြတော့ product တွေကရှိပြီးသားတွေများတယ်ပေါ့နော်ရှိပြီးသားတွေများတော့ UX thinking တွေအများကြီးလုပ်ပြီးတော့မှဘာတွေထည့်မယ်လို့ရတာထက်စားလို့ရှိရင်ပေါ့နော် UI ကိုလိုတဲ့အပိုင်းတွေမှာဝင်ဆွဲလိုက်ပြင်လိုက်ဒါမျိုးလုပ်ရတာတွေလည်းများတတ်တယ်ပေါ့နော်ဒါကတော့ corporate ရဲ့အားသာချက်အားနည်းချက်တွေပေါ့အဲ့တော့ corporate မှာက product အသစ်တွေလုပ်ချင်နေတဲ့လူတွေတခု project တခုကြာမကင်ချင်ဘူးပေါ့နော်မြန်ဒီနောက်တစ်ခုပြောင်းအဲ့လိုမျိုးလုပ်ချင်တဲ့လူတွေအတွက်ဆိုရင် corporate ကမကိုက်ဘူးပေါ့နော် corporate ကကြတော့ product တစ်ခုကိုကြာလုပ်ရအများကြီးဥပမာဆိုလို့ရှိရင်ဘန်ပဲထားပါတော့နော်ဘန်ဆိုလို့ရှိရင်ဒီဘန်မှာရှိတဲ့ app ပေါ့ app ဒါမှမဟုတ်လို့ရှိရင် website တွေဒါတွေကသူကဒီ product ဒီပြောင်းမှာမဟုတ်ဘူးဒီ product ပဲအဲ့တော့ဒီ product ကိုမှပူကောင်းအောင်လုပ်သွားတဲ့အပိုင်းတွေပဲရှိမှာပေါ့နော်ပြီးလို့ရှိရင်လိုအပ်တဲ့ feature တွေထပ်ထည့်တာတွေ function တွေထပ်ထည့်တာတွေဒါမျိုးတွေပဲရှိမှာပေါ့အဲ့လိုမျိုးပဲနဲ့ product အသစ်တွေဘန်နဲ့သက်ဆိုင်တဲ့product တွေလုပ်ချင်တယ်ဒါမျိုးတွေဆိုရင်တော့အဆင်ပြေမှာမဟုတ်ဘူးပေါ့ corporate မှာကြတယ်လေဒါဆိုရင် agency ပေါ့အဲ့တော့ agency မှာရောဘာအားသာချက်အားနည်းချက်တွေရှိလဲဆိုလို့ရှိရင် agency မှာကြတော့project တွေရမ်းများတယ် project တွေများတဲ့အပြင် project တွေ diverse ဖြစ်တယ်ပေါ့နော် diverse ဖြစ်တယ်ဆိုတာက तू ကတခြား company တွေကိုမှ software service ပေးရဖြစ်တဲ့ကြောင့်မလို့လာတဲ့ client ကလည်း industry မျိုးစုံကနေလာတယ် finance နဲ့ပတ်သက်တဲ့ wallet တွေလာမယ်တချို့ကကြတော့လေဒီ company website တွေလာမယ် e-commerce တွေလာမယ်အစုံပေါ့နော်ဒါမျိုးတွေအစုံဆွဲရတတ်တယ်ပြီးလို့ရှိရင်သူတို့က client ကိုပေးရတဲ့ timeline ကလည်းအမြန်ပေးရတာဖြစ်တဲ့ကြောင့်မို့လို့ तू က
သွားတဲ့နှုံးကလည်းမြန်တယ်ပေါ့နော်မြန်တဲ့အတွက်ကြောင့် design ကိုဖြတ်တာကလည်းမြန်တယ်အဲ့တော့ design ဆွဲပြီးရင်design ဆွဲ product ထွက်ဒီလိုမျိုးတွေမြန်တယ်ပေါ့နော်အဲ့တော့သူ့မှာကဘာအားနည်းချက်ရှိလဲဆိုလို့ရှိရင် timeline တွေကအရင်မြန်တဲ့အတွက်ကြောင့်မို့လို့လို့ရတာနည်းပို့ပြီးတော့မြန်လောက်ရတယ်ပေါ့နော်ပြီးလို့ရှိရင်သူ့မှာ process က corporate လောက် consistent ရှိနဲ့ structure ချထားတာမျိုးမဟုတ်ဘူးပေါ့နော်အဲ့တော့ဒီ requirement ပြတ်မှ design စဆွဲမယ်ဆိုတာမျိုးလုပ်လို့မရဘူးပေါ့သူ့မှာကြတော့requirement သွားနေတဲ့အချိန်မှာ design ကို parallel သွားရတာမျိုးလည်းရှိကောင်းရှိနိုင်တယ်ပေါ့နော်ပြီးရင်သူ့မှာကြတော့ဒီ UX ကိုအရင် research တွေသွားမယ်ဘာညာအဲ့လိုမျိုးအချိန်ကြီးအများကြီးမပေးနိုင်တာမျိုးတွေများတယ်ပေါ့နော်ဘာလို့လဲဆိုတော့ तू က client project တွေလုပ်တာဖြစ်တဲ့ကြောင့်မလို့ project မြန် deliver လုပ်ပေါ့နော်ဒါမျိုးတွေလုပ်တာများတယ်ပေါ့အဲ့တော့ကြတော့သူ့မှာက UX ကိုတေချာကြီးကြာနာကြီးလုပ်နေဖို့အချိန်မရတာများတယ် corporate မှာကြတော့ UX ကိုအရင် invest မလုပ်ဘူးဆိုပေမဲ့တကယ်လို့များ product တစ်ခုကိုပိုကောင်းအောင်သူတို့တစ်ခုခု matrix တစ်ခုခုတက်ချင်တာရှိရပေါ့နော်ရောင်းရတက်ချင်တယ်တို့သုံးတဲ့ user တက်ချင်တယ်တို့ဒါမျိုးတွေဆိုလို့ရှိရင်အကြောင်းအရာတစ်ခုခုရှိခဲ့လို့ရှိရင်ဒီ research ကို propose လုပ်ပြီးတော့မှလုပ်မယ်ဆို timeline တွေ resource တွေရတတ်တယ်ပေါ့နော် agency မှာဒါမျိုးတွေကမလွယ်ဘူးလို့ရှိရင် deliver လုပ်ရတာလည်းအရင်မြန်လုပ်ရတယ်ပေါ့နော်အဲ့တော့じゃအရင်ကြီးလဲစဉ်းစားနေဖို့တာနေဖို့အချိန်မရှိတာကြီးများတယ်ပေါ့ဒါမျိုးတွေဖြစ်တတ်တယ်အဲ့တော့သူတို့ရဲ့အားတာချက်အားနေချက်တွေကိုသိပြီဆိုလို့ရှိရင်ကိုကဘယ်ဟာကိုရွေးရမလဲပေါ့နော်မဆုံးဖြတ်ခင်မှာ तू ကအရင်ဆုံး job demand အောင်ဘယ်လိုရှိလဲပေါ့နော်ကိုကလောလောဆယ် entry level ဝင်မယ်အလုပ်တစ်ခုဝင်မိုးကလည်းလိုအပ်နေရဆိုလို့ရှိရင် job demand ကဘယ်မှာများလဲပေါ့နော် entry level ဆိုလို့ရှိရင်များသောအားဖြင့်က corporate တွေမှာ entry level ခေါ်တာနည်းတယ်ပေါ့နော်သူတို့မှာ internship တွေပေးတာမျိုးတွေရောရှိတယ်ဒါပေမဲ့လည်း agency တွေလောက် junior role တွေသိမခေါ်ဘူးပေါ့နော်အဲ့တော့ agency တွေမှာကတော့ junior role တွေခေါ်တတ်တယ်အဲ့တော့အမအနေနဲ့အကြံပေးချင်တာကကြတော့ကိုကအခုမှစဝင်မှာဆိုလို့ရှိရင်ဖြစ်နိုင်ရင်တော့ agency ကိုဝင်စီခြင်းတယ်ဘာလို့လဲဆိုတော့ agency တွေမှာကြတော့များတယ်ပေါ့နော် project တွေများတယ်များလောက်ရမယ် corporate တွေကသွားတဲ့နှုံးကလည်းနှေးသလို project ကနည်းတယ်သူ့ရဲ့ကိုယ်ပိုင် project တွေပဲရှိတာဖြစ်ကြမို့နည်းတယ်ဆိုပေမဲ့လည်းအရင်နည်းတာတော့လည်းမဟုတ်ဘူးပေါ့နော်ဒါပေမဲ့ခုနပြောလို့ industry တစ်ခုတည်း domain knowledge ဒါပဲရမှာပေါ့နော်ဘဏ်မှာလုပ်လို့ရှိရင်ဘဏ်နဲ့ပတ်သက်တာပဲရအဲ့တော့ဆက်လက်ချင်းမှာတော့ agency လိုနေရာမျိုးမှာအတွေ့အကြုံများယူလိုက်ပေါ့နော်ကိုကငယ်သေးတယ်လုံနိုင်တယ်ဆိုလို့ရှိရင် agency မှာအရင်ဝင်လုပ်ပြီးတော့နည်းငြိမ်သွားခြင်းတယ်ဆိုတဲ့အချိန်ကျမှ corporate ကိုရွှေ့တာတော့ကောင်းတယ်ပေါ့နော် corporate မှာလုပ်တဲ့အားသာချက်ကကြတော့ facility လည်းကောင်းတယ်သူ့ရဲ့လုပ်ငန်းလုပ်တဲ့ပုံစံကလည်းသူကစနစ်ကျတယ်ပေါ့နော်အဲ့တော့ကြတော့အလုပ်တစ်ခုဘယ်လိုမျိုးတေချာကြနာလုပ်ရမလဲဆိုတဲ့ဟာမျိုးကြတော့ corporate မှာပို့ပြီးတော့လမ်းနဲ့လေးလာလို့ရတယ်ပေါ့နော်ကိုယ့်ထက်ပို့ပြီးတော့မှ domain knowledge ကောင်းပြီးသားလူတွေလည်းအများကြီးရှိရတဲ့အတွက်ကြောင့်မို့လို့လမ်းနဲ့လုပ်စရာအများကြီးလည်းရမယ်ပေါ့နော်အဲ့တော့တကယ်တမ်းဘယ်ဟာကိုရွေးရမလဲဆိုတာထက်ကိုမေးတင်တာကြတော့ဒီအချိန်မှာကိုကလိုလမ်းနဲ့လုပ်လို့ရတဲ့ environment မျိုးကိုကလိုချင်တာလဲပေါ့ stable ဖြစ်နဲ့ဒီလုပ်ငန်း process တွေကိုနားလည်ပြီးတော့မှတိုးတက်လာချင်တာလားဒါမှမဟုတ်လို့ရှိရင်project များကိုကငယ်တုန်းကလုပ်ဖူးပြီးတော့အတွေ့အကြုံတွေအများကြီးရပြီးတော့မှနည်းငြိမ်တဲ့နေရာကိုသွားချင်တာလားအဲ့လိုမျိုးပုံမူတည်ပြီးတော့မှကိုကဘာလုပ်ချင်လဲဆိုတာမျိုးစဉ်းစားတာတော့ပိုကောင်းတယ်ပေါ့နော်ဒီလိုမျိုးအလုပ်ဝင်ဖို့ဆုံးဖြတ်တဲ့အချိန်မှာမှားတတ်ကြတာကြတော့ကိုကလာစာကိုပဲကြည်တာတို့လာစာဘယ်နာကပိုပေးလဲကိုပဲကြည်တာမျိုးတွေပြီးလို့ရှိရင်ကုမ္ပဏီနာမည်ပေါ့နော်ဒီကုမ္ပဏီကနာမည်ကြီးရယ်တို့ဒီကုမ္ပဏီကနာမည်မကြီးဘူးအဲ့လိုမျိုးကြည်တာမျိုးတွေတို့နောက်သူများတွေကဘယ်လိုပြောလဲပေါ့နော်ဒါမျိုးတွေပဲအရင်စဉ်းစားနေတာထက်စားလို့ရှိရင်ကိုကဒီလုပ်ငန်းမှာကိုနဲ့အတူတူတွဲလုံးမဲ့လူတွေပေါ့နော်တွဲလုံးမဲ့လူတွေကိုကြည့်ပေါ့နော်အဲ့တော့ကိုနဲ့တွဲလုံးမဲ့ team ကကာချကောင်းလားကိုနဲ့တွဲလုံးမဲ့ကိုဝင်ရမဲ့ team ကပေါ့နော်ကို guide လုပ်ပေးမဲ့လူရှိလားပေါ့အဲ့တော့ junior ဖြစ်တဲ့ကြောင့်မလို့ဆက်ချင်းဝင်တဲ့အချိန်မှာsenior မရှိတဲ့အလုပ်ဆိုရင်တော့တိတ်အားမပေးဘူးပေါ့နော်ဘာလို့လဲဆိုတော့ကို guide လုပ်ပေးမဲ့လူမရှိဘူးပေါ့နော်သွားတာပို့ပြီးတော့မှပုံမှန်ထက်ပို့ပြီးတော့နှေးကောင်းနှေးနိုင်ဆက်ချင်းမှာတော့senior ရှိတဲ့နေရာကိုတော့ပို့ပြီးတော့အားပေးရပေါ့နော်အဲ့တော့ပြီးလို့ရှိရင်ကိုယ့်ရဲ့ design feedback တွေကိုဘယ်သူကပေးမှာလဲပေါ့နော်ဒါမျိုးတွေအဓိကကြည့်ပြီးလို့ရှိရင် decision တွေဘယ်လိုလုပ်လဲဆိုတာကိုလေးလာခွင့်ရမှာလားပေါ့နော်ဒါမျိုးတွေကိုအဓိကကြည့်တင်တယ်လို့ထင်တယ်ပေါ့နော်အဲ့တော့ဒါမျိုးတွေကိုအပြင်မှာလေးလာကြည့်လို့မရရင်လည်း interview တွေမှာနည်းနည်းပါမေးကြည့်ပေါ့နော်အဲ့တော့ဥပမာinterview ဖြေတယ်ဆိုလို့ရှိရင်ညီမရဲ့ design တွေကိုနောက်ဆုံးdecision ချမဲ့လူကဘယ်သူလဲဆိုတာမျိုးမေးတာမျိုးတို့ design feedback တွေကိုရောဘယ် team တွေကနေပေးတာလဲဘယ်သူကနေပေးတာလဲပေါ့နော်ဒါမျိုးလေးတွေကို interview တွေပိုင်းမှာမေးကြည့်ပြီးတော့မှဆုံးဖြတ်တာတော့ပိုကောင်းတယ်လာစာကောင်းမကောင်းနေရအလုပ်စဝင်မဲ့အချိန်မှာအရင်မတွေးသင့်ဘူးပေါ့နော်လာစာကောင်းတာတော့လူတိုင်းကပိုကြိုက်တာပေါ့နော်လာစာလည်းကောင်းတယ်ဒီ environment ကလည်းကောင်းတယ်ဆိုရင်တော့အကောင်းဆုံးပေါ့နော်ဒီ corporate ရွေးရမလား startup ရွေးရမလားဆိုတဲ့ဟာအတွက်ကိုမှknowledge sharing လေးလုပ်ပေးတာပေါ့နော်အဲ့တော့ဒီချိန်မှာကိုက
စချင်း UI UX designer လောကတွေကိုစဝင်ဖို့လည်းပြင်နေတယ်ဘာရွေးရမှန်းလည်းမသိဘူးပေါ့နော်နည်းစိတ်တည်ရှုပ်နေရဆိုလို့ရှိရင်ဒါပုံမှန်ပဲပေါ့နော်လူတိုင်းဖြစ်တယ်ဒီကိစ္စကခုနပြောတဲ့အချက်လေးတွေကို base ခံပြီးတော့မှရွေးဖို့တော့အကြံပြုချင်တယ်ပေါ့နော်ဒီ channel လေးမှာနောက်ပိုင်းဒီလိုမျိုးအသုံးဝင်တဲ့ topic လေးတွေပေါ့နော် topic လေးတွေအများကြီး sharing လုပ်ပေးသွားဖို့ရှိတဲ့အတွက်ကြောင့်မို့လို့ဒီ channel လေးကို follow လုပ်ထားပေးဖို့တိုက်တွန်းချင်ပါတယ်ဒါဆိုရင်နောက်ဗီဒီယိုမှာပြန်တွေ့ပါမယ်